လဲဆိုရင်ဒါကိုကိုကြီးကိုတောက်တဲ့ဆေးဆိုပြီးထည့်ထားပါတော့ close ဆိုပြီးတော့သူပါတယ်သူပါတယ်ပါလဲဆိုတာတခါလဲရိုက်ထားလိုက်မယ် clozapine နဲ့ tablet ချက် 200mg နဲ့လောင်းခဲ့တော့တိုက်ရင်ခဏနေဦးဘယ်မှာစောင့်နေလဲဘယ်လိုလဲတိုင်းရှိပြီးစောင့်နေလားပြီးတော့အမရွန်အမရွန်ကစီဆိုဒုံတူတဲ့တကူကူတောက်တဲ့ဟာကူကူတောက်တဲ့ဟာဟုတ်တယ်ဒါပေမဲ့မမီလို့ဒုက္ခပေးပြီးညဘက်ကျရင်လာပြီးတော့ခြေပြီးတော့အဲ့ထိုးတာလို့ဘာလို့ဖြစ်နေမှာဆိုလို့အန္တရာယ်ရှိတဲ့ဆေးတွေအိုလန့်စ်တဲ့ဟိုလန့်စ်ကဘယ်လောက်လဲ10 milligram နဲ့ orange က10 milligram ဒီမှာရေးထားတယ်ပြီးတော့ဒါကလည်း amaron နဲ့ amaron တော့မှနှစ်ခုရှိရယ် 5 milligram ရယ်ဘာမို့ဟိုးစာကိုစရလာပြီပြန်လာပြီအခုအပေါ်တက်ပြီးသမင်းစားလို့စောက်နေတာဆေးရည်ကြည့်နေတဲ့ dipper fast တဲ့ဒီစီရီစစ်တယ်ဒီဖတ်တယ်ဖတ်တယ်တစင်းဒီစီရီကြည့်တယ်ဖတ်တယ်တာတာစီကိုစစ်နေတယ်စစ်ပြီးညဘက်ကျသူတို့အရင်တော့တဲ့ဒီစီရီနဲ့တဲ့သူတို့တဲ့ရောက်နေလားမသိဘူးတဲ့စီဗစ်ချက်ပလက်တဲ့စီဗစ်ကစီဗစ်ကဘာမှမသိဘူး0002တဲ့လမ်းနဲ့ရေးထား0002တဲ့ဘာလဲမသိဘူးပုံစံလေးကြည့်တိုင်းလည်းရေးနေရေးထားဆိုအန်တေရှိရဆေးတွေလေအိမ်ပါလေကိုကြီးကိုကြီးဟိုစာတောက်တာဟဝါရောင်ဆေးလုံးလေးကိုဒီလိုစတားလေးနဲ့နာမည်မပါဘူးနာမည်ဖြုတ်ထားတယ်ဒါတားမြစ်ဆေးတွေဒါပါလာမသိဘူးဒီလိုလေဟိုဘက်ရောဟိုဘက်ကမဖြစ်ဘူးဒီဘက်ကဒီလိုစတားပုံလေးနဲ့ตาพาแม่ไม่ตีทีอาริอ่ะအကုန်လုံးကုကုစီမှာလားဟုတ်တယ်မလားနေ့ရဦးလေးတောက်တာမှာလားတောက်ကုကုလေးကုကုလေးတောက်တာตาရှောက်ရှောက်ရှောက်ဆမ်းထုံးနေတော့ဒါအဖြူရောင်မဟုတ်ဘူးအတိတ်တော့ဖူးရောင်နေလို့ဟမ်ဖူးရောင်နေလို့အဖြူရောင်အဖြူရောင်ကဖူးရောင်ပါလဲဆိုတော့ तू อ่ะဗာလေးပါလဲตัวตะไส้กะดิอ่ะ ACA ဆိုပြီးတော့ထိုင်နေတော့ပြီးတော့ပြန်ထည့်လိုက်တော့ဟုတ်ဖို့ထည့်မယူနဲ့မယူနဲ့ဖို့ရင်ဘာမှမဖြစ်ဘူးထားထားလိုက်ဒီတိုင်းပဲ ACA လုံးလေးကိုကြည့်ရအောင်ဒီဘက်ကဟိုစားတတ်ဒီမှာကြည့်ရအောင်လုံးလေးကြည့်ထားနော်တောက်တိုက်တဲ့ဟာဒီလိုမျိုးတွေဖြစ်နေမှာဆိုလို့ပြာဒါမဲ့သူတို့ကခြေပြီးတော့တိုက်လို့ရတာပဲလေဟုတ်တယ်မဟုတ်ဘူးလားမကောင်းတာလုပ်ချင်တဲ့သူကဒီမှာเนาะจำ live up တဲ့တန်းเนี่ย atro atro versatin tablet 100 mg เนี่ย10 mg ဒါက olans ကလည်း10 mg ဒါစီဆုံးတုံးတူอ่ะဘယ်လောက်လဲစီဆုံးတုံးတူอ่ะဘယ်ရတိပြီးတာဟာတိပြီးတာဟုတ်တယ်ဒါပေမဲ့ဘာလောက်လဲစီဆုံးတုံးတူอ่ะ2 milligram ဒီဟာဟောပါ close to 25 milligram နဲ့အကုန်ရှာကြည့်ရမယ်ဘာဖြစ်လို့လဲဆိုတော့အိမ်မှာတားမြစ်ဆေးတွေလေဒီလိုမျိုးတားမြစ်ဆေးတွေကတောက်နေတဲ့သူတယောက်ကဒီကိုကြီးကတောက်နေတဲ့သူရှိတယ်လေအဲ့ချိန်ကျသူယောဂထောက်ဖောက်လို့ရှင်ကိုအများအားထထပြီးတော့ပါနေရင်ပရင်လိုက်ရိုက်လိုက်ရိုက်လိုက်ရိုက်နေလို့ကြောက်နေရသူတို့ပြီးတော့အဖေကချုပ်လိုက်တားကိုရိုက်ခိုင်းလိုက်အဲ့လိုဒီကောင်မကိုရိုက်ဆန်းဆိုပြီးတော့အဲ့လိုပြောပြီးရိုက်တာအဲ့လိုမျိုးလေအရင်တော့အဲ့လိုမျိုးမရှိခဲ့ဘူးမိဘအရင်နေနေတဲ့တုန်းကအခုကမိဘအရင်နေရမှာဒီလိုမျိုးတွေလာနေရတူတယ်တားမြစ်ဆေးတွေရှိရပြီးတော့အခုအမေကပါတောက်နေလဲဆိုတော့ဒီဟာတောက်နေ set cough တဲ့
သူလည်းနေမကောင်းနဲ့တူပဲမမီဒီပါသူတို့အတွက်အမြဲတမ်းစင်းနဲ့အတက်ကယ်နေရလားမသိမကောင်းမှုလို့တော့ဒီလိုပဲဖြစ်မှာပါခဏနေဦးပြီးတော့ဒီအပေါ်မှာလဲစေးတွေရှိသေးတယ်ဒီအပေါ်မှာဒီအပေါ်မှာလဲပဲစေးတွေမှမသိချီချီအမလေးဟဲ့ပါရာတက်ပါရာစီတမောင်900မီလီဂရမ်နဲ့ပြီးရင်ဒါကဗာလဲပါရာကတ်ဒါလဲ900မီလီဂရမ်ဒါကဗာလဲပါမောတဲ့ပါရာစီတမောကိုပဲအများကြီးပဲ900မီလီဂရမ်အဲ့ကုန်ပြအဲ့ဒီစေလုံးကိုကုန်ကြလာရမပြားလို့မရမထရိုဇင်းနဲ့အဲ့ဒီစေလုံးကိုကုန်ပြမပြားလို့မရဒီမှာမထရိုနိနိတဆောတဲ့ပီပီတဲ့200မီလီဂရမ်နဲ့ဘယ်လိုမျိုးလဲဆိုတာကြည့်ထား။အော်သူတို့တော့ဒါအေးမကြီး။အင်းဒီဟာအမတောက်တာဟုတ်လားဒီခရမ်းရောင်တွေကအမတောက်တာ။ဒါလေးကအမတောက်တာ။ဒါဒီအဖြူလည်းရှိသေးတယ်။အာပါရာစီတမောတွေပဲသူတောင်းကွာ။ဖားလေးရှိသေးတယ်ဒါကအကိုကြီးအိတ်ဟိုကအဖေအိတ်တယ်ပြောတယ်။အကိုကြီးအိတ်ထဲမှာထည့်ထားတဲ့ဆေးကဗာဆေးတွေရှိတယ်ဆိုတော့အေးထူးထူးဆန်းဆန်းပဲ။ဟာအကိုကြီးတောက်တဲ့ဆေးကဒီဆေးတွေခုနအဝါလေးတွေ့တယ်။ဒီဟာလိမ္မော်လေးအဖြူရောင်လေးကဗာလေးလေ။အော် ACA ဆိုတဲ့ဟာလေးပြီးတော့ဒါလေးကဗာလေးလေ။ဝါလေးဒါပါလေးလေဒိမော်ရောင်လေးတစ်နှလုံးကိုတိုက်ပြီးထဲရလဲဆိုတော့တစ်လုံးနှလုံးသုံးလုံးလေးလုံးငါးလုံးတောင်တိုက်ရဆမ်းမဲ့ဒီတိုင်းမဲ့ထားထားတယ်အများနဲ့ဒီလိုထားထားတယ်နေ့ချင်းတောက်တာမဟုတ်လောက်ဘူးနဲ့တူရင်ညာဘက်ပါတောက်တာလားမသိဘူးငါးလုံးကိုအိတ်နေလို့ရှိရင်အဲ့ဒါတွေကိုရေဖြော်ပြီးတော့လေဩစာလေးထိုးတာလဲလုံးနိုင်လို့လေအကြောက်နေရသူတို့သူတို့တောက်တာမတွေ့ဘူးခုနောက်ပိုင်းသူတို့တောက်တာကိုလုံးဝမတွေ့သေးဘူးသူတို့မတောက်ဘဲနဲ့ကိုယ်တမင်တကာအဲ့လိုမျိုးဆေးရင်နဲ့လုံနေရနိုင်ငံသားမှလည်းရှိပါတယ်တမင်အရင်ကိုအဲ့လိုမျိုးအမေကနေပြီးတော့ကင်နက်လုပ်ပြီးတော့နှိပ်စက်တဲ့ဟာကြီးလည်း case တွေလည်းအများကြီးရှိတယ်ညီမကိုဖမ်းထားပြီးတော့အမကလိုက်ရှာတော့ညီမသေသွားတဲ့ဟာကြီးလည်းရှိတာပဲလူဆိုတာအမေအဖေအရင်မဟုတ်တော့လို့ရှင်တစိမ်းဆိုရင်အကောင်လုံးလောက်ကြနိုင်တယ်လေကဲပြေးလိုက်တော့မယ်ပေါ်တက်မယ်